တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးစာချုပ် NCA လက်မှတ်ရေးထိုးရမှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလာမရောကြဖို့ပြည်ထောင်စုဝန်ကြီးဦးအောင်မင်းကပြောကြားလိုက်ပါတယ်။ဦးမျိုးစောလင်းကသတင်းပေးပို့ထားတာပါ။ဤလွင်နိုင်ငံရေးသမားတွေထောက်ပြနေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟာလက်ရှိငြိမ်းချမ်းရေးဖြစ်စဉ်တွေမှာမထည့်သွင်းသေးပဲအလုံးပေါဝင်နိုင်တဲ့နိုင်ငံရေးစီလူပွဲကြမှာထည့်သွင်းဆွေးနွေးသွားဖို့ရှိတယ်လို့ပြည်ထောင်စုဝန်ကြီးကပြောဆိုလိုက်တာပါ။ဖွဲ့စည်းပုံအခြေခံဥပဒေနဲ့လာမရောနဲ့သူကတီးကြပဲအဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဖို့အတွက်ကအခု NC ကနေနောက်ဆင့်တဲ့ political dialogue ဆိုတဲ့နိုင်ငံရေးဆွေးနွေးရေးရောက်နိုင်ငံရေးဆွေးနွေးရေးကြီးမှာသူတို့ပြင်ညင်တာပါညာရှိအဲ့မှာဆွေးနွေးမယ်ဆွေးနွေးပြီးတော့မှအားလုံးကသဘောတူရယ်ဆိုရင်ဒါကိုလွှတ်တော်ကိုပို့ပြီးတော့မှပြင်ဖို့ပြုဖို့လုပ်မယ်အဲ့တော့ကျွန်တော်တို့အခုလောလောဆယ် NCA စာချုပ်ထဲမှာဖွဲ့စည်းပုံအခြေခံဥပဒေကိုထည့်မစင်တာနဲ့ပြီးတော့မှ political dialogue ကြမှာဒါကိုဖွဲ့စည်းပုံအခြေခံဥပဒေပြင်လာတော့အဲ့မှာဆွေးနွေးပြည်ထောင်စုငင်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီကလက်ရှိမှာပြည်တွင်းငင်းချမ်းရေးရဖို့အတွက်ဆိုရနဲ့တနင်္ဂနွေနေ့ပြည်ကရဲစဲရေးညှိနှိုင်းရေးဖွဲ့ NCCD တို့ဟာပထမဆင့်သဘောတူထားပါတယ် NCCD အနေနဲ့ဇွန်လဆန်းမှာသဘောတူထားပြီးဖြစ်တဲ့ NCA စာချုပ်ကချက်တွေကိုတည်ပြနိုင်ဖို့ KNU ထိန်းချုပ်နေပြီးလော်ကီနာမှာတိုင်းရင်းသားတွေထပ်မံတွေ့ဆုံပြီးညှိနှိုင်းဖို့ရှိပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့တိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေမှာရှိတဲ့သဘောထားနဲ့ဒီမိုကရေစီအင်အားစုတွေမှာရှိတဲ့သဘောထားတွေကိုစုစည်းထားဖို့လိုတယ်လို့68မျိုးဆက်ငင်းချမ်းရေးနဲ့ပွင့်လင်းလူ့ခွဲစည်းက UN အနေနဲ့နိုင်ငံရေးဆွေးနွေးပွဲမှာပြောကြားခဲ့ပါတယ်။ပြည်တွင်းငင်းချမ်းရေးအတွက်အပြစ်ခတ်ရစဲရေးဘယ်လောက်စာချုပ်ချုပ်နိုင်မလဲ။အဲ့ဒီနောက်မှာလာမယ့် political framework တွေရှိမယ်။အဲ့ဒါနိုင်ငံရေးဆွေးနွေးပွဲတွေမှာကိုစားပြုမှုတွေဘယ်လောက်တက်နိုင်မလဲ။အဲ့ဒီအပေါ်မှာချိန်ပြီးတော့အကုန်လုံးတွက်ဆကြမှာပါ။ဆိုလိုတာကတော့လက်နက်ကင်နဲ့အင်အားစုတွေမှာလည်းဖွဲ့စည်းပုံပြင်ဆင်ဖို့အတွက်သူတို့မှဟိုလုပ်ငန်းစဉ်တွေပါလာလိမ့်မယ်။ဘယ်လိုဖြစ်တဲ့နဲ့ဘယ်သူတွေတက်ရောက်တင်နေဆိုတာပါမယ်ဘယ်ချက်တွေအမြင်တင်နေဆိုတာပါမယ်လက်လက်မကင်ပေမဲ့လေဒီမိုကရေစီအားစုတွေမှာလည်းရှိတယ်တိုင်းသားကောင်းဆောင်တွေမှာလည်းရှိတယ်သူတို့ရဲ့ဒီ framework တွေနော်ကိုစားပြုမှုတက်ရောက်တင်သူတွေဆွေးနွေးရမယ့်အကြောင်းအရာတွေရှိတယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့လိုက်ပြီးတော့တစ်ဖက်ကလည်းစုစည်းထားတယ်စီးလုံးညီညွတ်တော်တိုင်းသားလူမျိုးများမဟာမိတ်ဘွဲ့ UNA နဲ့68မျိုးဆက်ညီညာရေးနဲ့ပွင့်လင်းလူ့အဖွဲ့အစည်းကတာဝန်ရှိသူတွေကမေလာ22ရက်နေ့ကနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲလုပ်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်မှာနိုင်ငံရဲ့အနာဂတ်အချိုးအကျတွေမှာရလဒ်ကောင်းတွေထမဖြစ်ကြောင်းနဲ့ဇွန်လဆန်းမှာတိုင်းရင်းသားလက်နက်ကိုင်တွေရဲ့ထဲတီးစည်းဝေးကိုလက်ရှိငင်းငင်းဖြစ်စဉ်တွေနဲ့ပတ်သက်ပြီးတဝန်လောက်ပေးဖို့သွားဖို့ရှိပါတယ်။ပြီးခဲ့တဲ့ဝါဒေတာပန်ဆန်းနီလာကမှာတော့ဖွဲ့စည်းပုံကိုပြင်ဆင်ဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့12ဖွဲ့ကသဘောတူထားပါတယ်။ကျွန်တော်မျိုးစော်လင်းပါ။